ဆိုတော့အခုလက်ရှိကတော့ကျွန်တော်အိတ်မပြောသေးတာလောတဲ့နှစ်နာရီလဲကျော်ပြီကျွန်တော်အိတ်မပြောသေးတာနဲ့ကျွန်တော်ဖိုတိုမန်နီပူလေးရှင်းတွေလုပ်လို့ရှိရင်အဲကျွန်တော်ဒီဇိုင်းနဲ့ပတ်သက်ပြီး knowledge sharing လေးတွေကလည်းလုပ်တော့လုပ်ပေးမယ်နော်လုပ်တော့လုပ်ပေးမယ်ဆိုကျွန်တော်အားလို့ရှိရင်ပေါ့နော်ဆိုတော့အဲ့တော့ဒီဖိုတိုမန်နီပူလေးရှင်းတွေဒီဓာတ်ပုံတွေပေါင်းစပ်ဖန်တီးတဲ့ဖိုတိုမန်နီပူလေးရှင်းပေါ့တနည်းအားဖြင့် creative retouch လို့ခေါ်တာပေါ့နော်ဒီလိုဟာတွေဖန်တီးတဲ့အခါမှာပဲဖြစ်ဖြစ်ဖိုတိုဂရာဖီမှာပဲဖြစ်ဖြစ်ကျွန်တော် orient T ဆန်ဆန် color လေးတွေပေါ့အဲ့ဒါလေးတွေကိုအမြန်ဆုံးဘယ်လိုလုပ်လို့ရလဲဆိုတာကိုကျွန်တော်ပြောပြပေးခြင်းလို့ပေါ့နော်ဆိုတော့ဘယ်လိုလဲဆိုတော့ဒီလို color မျိုးလေးတွေပေါ့နော်ဒီလို color မျိုးလေးတွေတချို့ကြတော့လည်းအဲ့လို color မျိုးလေးတွေကိုလိုချင်ကြတဲ့သူတွေရှိတယ်ပေါ့နော်အဲ့တော့ဒါမူရင်artist တွေကိုလည်း credit ပေးပါတယ်ဒါကူခဲ့ပုံနေပေါ့နော်ဆိုတော့ကျွန်တော်ကတော့2018ဝန်းကျင်လောက်က photo manipulation တော်တော်လုပ်ဘူးတယ်ဗျဒါပေမဲ့အခုကတော့မအားတာရောပေါ့နော်သင်တန်းအနေနဲ့ရောမလုပ်ဖြစ်တော့တာပေါ့ပြောရလို့ရှိရင်အဲဒီလိုဟာတွေပေါ့ဒါပြီးရင်တော့ဒီကောင်တွေကိုလည်း color တစ်ချက်ချိန်ပြပြီဒါတော့2018ကကျွန်တော်လုပ်ထားခဲ့တဲ့ဟာလေးပေါ့နော်ဒီဓာတ်ပုံလေးတွေပေါင်းစပ်ပြီးတော့photo manipulation နေပေါ့ဆိုတော့အဲ့ထဲကမှကျွန်တော်လက်ရှိ set ထဲမှာပြန်တွေးသလောက်လေးကိုနမူနာပြပေးတာပေါ့နော်ဆိုလို့ရအဲ့တော့ဒီလိုပုံစံလေးတွေပေါ့နော်ဒါကတော့ပြပွဲမှာတော့ကျွန်တော်လုပ်ထားတဲ့ဟာထောက်ရအဲ့တော့ဟိုအဲ့လိုမျိုးလိုချင်တဲ့သူတွေအတွက်အချိန်လိုတွင်းမှာလုပ်လို့ရတဲ့နည်းလေးကိုကျွန်တော်သုံးနေတဲ့နည်းလေးပေါ့နော်ဆိုလို့ရအဲ့ဒါလေးကိုပြောသွားပေးခြင်းပါတယ်ဆိုတော့ तू ကလွယ်တယ်တကယ်တမ်းပြောရရင်နည်းကနှစ်မျိုးနဲ့ပဲကျွန်တော်လုပ်လို့ရနှစ်မျိုးတည်းပဲပေါ့နော်နှစ်မျိုးတည်းနဲ့ကျွန်တော်လုပ်လို့ရပါတယ်အဲ့တော့ဥပမာတစ်ချက်ကြည့်ကြည့်ရအောင်ဥပမာဒီဟာပဲဆိုပါဆိုနော်ဒီဟာလေးပေါ့ဒါဆိုရင် original ဒီ artist ကိုလည်း credit ပေးပါတယ်ဒါ Google ကပုံပေါ့ဆိုတော့အဲ့တော့ပထမတစ်ချက်ကဒီကနေပြီးတော့ကျွန်တော်တို့ channel mixer ကိုယူတယ် channel mixer ကတော့ဒီအတိုင်းပေါ့နော်ဒီ channel တွေကိုမညီတဲ့ channel တွေကိုတုံးအောင်ပြန်ညှိတာ तू ကတော့ RGB ပဲရှိရ CMYK ကသူ့မှာမလာဘူးပြီးတော့ तू က red channel ယူလို့ရှိရင် red က100 green channel ယူရင် green က100 blue channel ယူရင် blue က100ဆိုတော့ပေါင်းချင်းတရားဖြစ်နေရမှာဆိုကျွန်တော်တို့က orient T color ကြတော့သူဘာကိုပြောချင်တာလဲဆိုဒီT ဆိုတာက green နဲ့ blue နဲ့ရောလိုက်တာဖြစ်တယ် green channel ကိုဦးစားပေးပြီး green 50 blue 50လုပ်လိုက်တာအဲ green 50 green ရဲ့သူကစန့်ကျင်ဘက်ကို marginal ဖြစ်တဲ့ green ကို short ချလိုက်ရင်သူ marginal ဘက်ရောက်သွားတဲ့အချိန်မှာ blue ကထပ်ပြီးတက်လာတဲ့ခါကျတော့ဒီလိုတုံးလေးဖြစ်သွားတော့เนาะ okay ဒါလေးပဲအဲ့မှာကွာဒီအနီတွေကိုကွာအဲဒီအချိန်ကျတော့မှကွာ photography မှာဆိုအနီတွေသိမ့်မလို့ခြင်းဘူးဆိုရင်ကျွန်တော်တို့ဒုတိယအဆင့်ပဲထက်လို့လာတာအခုက saturation ကနေပြီးတော့ red channel ကိုသွားပြီးတော့အဲ red channel ကို9နေ10ကျောင်းဥမာ5လောက်ထားလိုက်တယ်သူမဟုတ် 10 လောက်ထားလိုက်တယ်ပေါ့နော်ဒါဒီလိုလေးယူလိုက်တယ်ဒါဆိုရင် 7 လောက်လည်းထားရင်ထားမယ်ဒါပဲအဲ့မှာအနီကဒါအပြင်းနေလဲ saturation short ရင် short မှာပေါ့အကယ်၍ကွာ color ထပ်ပြီးတော့စုသွားခြင်းတော့ဟုတ်ကဲ့ saturation မတုံးနေတော့ပေါ့နော်ဒါ vibrant လေးနဲ့ပဲကျွန်တော်တို့ဒီမှာလဲ saturation ပါတာပဲ vibrant ကိုပဲထပ်ပြီးတင်လိုက်တယ်ဒါဆိုလို့ရှိရင်တော့the before and after ပေါ့နော်ဆိုလို့ရဒီလိုမျိုး result လေးရတအားမြန်တယ်နော်တအားမြန်တယ်ဆိုတော့အဲ့လိုမျိုးဆန်ဆန်တုံးလေးလိုချင်လို့ရှိရင်အဲ့ဒီနဲ့ဖန်တီးလို့ရသူကဒီဟာမှာမဟုတ်ဘူးဘယ်လိုခေါ်မလဲဆိုတော့ photo manipulation မှာမဟုတ်ဘူးနော် photography တွေမှာပါတုံးလို့ရတယ်ဥမာဒီလိုဟာပဲဆိုပါဆိုဒါအောင်နည်းနည်းလေး cinematic look ဆန်ဆန်လေး color grading လေးလုပ်ချင် channel mixer တွေတော့ green ကို green 50 blue 50ဒီမှာဆိုရင်အနီကတိတ်ပြီးပြင်စီရတော့မလို့ကိုကပြင်ရင်တပါဆိုလို့ရှိရင်လည်းဒီကနေပြီးတော့red channel ကို5လောက်ထိကျွန်တော်ထားပလိုက်မယ်ပြီးသွားတဲ့အခါမှာဟောဒီကနေ vibrant နဲ့ color ပူဆူတော့တင်ပလိုက်မယ်ဒီလောက်ထိပေါ့ဆိုတော့ဒါဆိုရင်ဒီလိုပုံကနေပြီးတော့ဒီလိုနေထားမျိုးကျွန်တော်ရသွားပြီဒါကတော်တော်လေးမြန်တဲ့သဘောလို့ပြောလို့ရတယ်ဥမာကျွန်တော်လုပ်ထားခဲ့တဲ့ဒီ photo manipulation တွေမှာဆိုလည်းအဲ့လိုပဲပေါ့နော်ဆိုတော့ကျွန်တော်ဒီနေရာလေးကိုပဲကျွန်တော် crop လိုက်မယ်နော် image တွေကနေ crop လိုက်မယ်ပေါ့ဆိုတော့အဲ့တော့သူ့ကိုဆိုလို့ရှိရင်လည်းအဲ့တိုင်းပဲ quality ကတော့ wow နေတယ် Facebook ကိုပြန်ရှာရတာဆိုတော့တော်တော်ကြာပြီးတော့2019ဆိုတာအဲ့တော့ဒီမှာဆိုရင် green 50 blue 50ဒါပဲပေါ့နော်ဆိုလို့ရင်ပြီးတော့မှကိုကဒီအနီတွေကိုနည်းနည်းလေးပြင်နေတယ်ဆိုရင် red ကိုဒီကောင်10လောက်ထားလိုက်တယ်တုံးကို7လောက်ထားလိုက်တယ်ပြီးမှ color ကိုပူဆူသွားခြင်းဒီကနေ vibrant နဲ့တင်ပေးလိုက်ပေါ့အဲဒါဆိုလို့ရှိရင်ဒီလိုမျိုး color မျိုးလေးတွေကိုကျွန်တော်တို့ရသွားမှာဖြစ်ပါတယ်ဆိုတော့ဒါမြန်တယ်ပေါ့နော်ဒါမြန်တယ်ဖန်တီးရတာဒါမြန်ပါတယ်ဆိုတော့ photography မှာလည်းသုံးလို့ရတယ် photo manipulation တွေမှာလည်းသုံးလို့ရတယ်ဆိုတော့ဥပမာဒီပုံဆိုလဲဒါဆိုလဲအဲ့တိုင်းပဲဒီ photo manipulation ဆိုလို့ရှိရင်ကျွန်တော် channel mixer green 50 blue 50ဒါလေးပဲဆိုတော့တော်တော်လေးမြန်တယ်ပေါ့နော်ဆိုလို့ okay အဲ့တော့ဒါကျွန်တော်သိရတဲ့နည်းတွေကနည်းတစ်နည်းကိုကျွန်တော်မျှဝေပေးတာဖြစ်ပါတယ်ဆိုတော့ကိုယ့်အတွက်အသုံးဝင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့ဒီအရင်မှာလည်းအဲ့လိုပဲလေchannel mixer သွားမယ်green 50 blue 50ပြီးရင်ညီနေတဲ့နေရာတွေဟုတ်ကဲ့ saturation master နေမှာ red ကို10လောက်ထားလိုက်တယ်ပြီးတော့ဒီဘောကနေ color ကိုပူဆူသွားဖို့တဲ့ vibrant နဲ့တင်ရှားပလိုက်ဒါဆိုရင်ဒီလိုဒါလေးပဲပေါ့နော်အဲ့တော့ဒီနီးပေါ်မူတည်ပြီးတော့အများကြီးဟိုကကို adjust လုပ်ပြီးဖန်တီးလို့ရပါတယ်အဲ့တော့ဒီနီးလေးကိုမျှဝေပေးတာဖြစ်ပါတယ်ဆိုတော့ကျွန်တော်နောက်ထပ်ဗီဒီယိုတွေမှာထပ်ပြီးတော့ဇုံတွေ့ကြမယ်เนาะကျွန်တော်ဒီ design နဲ့ပတ်သက်ပြီးတော့တင်ပြမှာပါတင်ပြမှာမအားသေးလို့ပေါ့เนาะဆိုလို့ရအဲ့တော့လောလောဆယ်မှာ
လွယ်ပြီးတော့တူတဲ့ဟာလေးတွေကိုအရင်ဆုံး sharing လုပ်ပေးနေတာဖြစ်ပါတယ်ကျွန်တော်နောက်ထပ် video တွေမှာထပ်ပြီးတော့ဆုံတွေ့ကြမယ်နော်